la di ta chan ni ba lu mya ti aw byo ya khat de wedana de li ba myalong ni ga la nalong da ni ga la adu chung ya ye chi chan phit de phi de shi ya la di wedana ri go ku ta pe bu si ga shi ba ma la ye ma pu lo ni ra tu myan na chin ya je lai ta we go to the ni chin in the che gwe au ka za ni sha ma wa ne bi leng a pu go tu yin na ni sha ma ho pa ye nga ma ji ma ra wa a chi ha yu tu chin go phi bo si ne sai ta si mya la lon dia sui a pi ne sui sao ja dui su di ta la la sui ha zai go u za pi lo lo zo ta ta chi gui ya chi ta twa lu chi me chi ma chi ha twa pi da chi ha lai lo pi da la o pi lo lai ta la du du ni ka so le shi ge de chi ta mo ti ba la ta ke dan we twa lo ma chi ye dai be na shai ni phit la tu po nai yu ra rui mya ho ge de kho lo ti ti ta ma ja lai ta ပြည်သူတွေအားလုံးဒီကာလမှာအားလုံးကျမပါသေးလို့ဆုတောင်းပေးပါတယ်ချေတို့ဘာဖြစ်အားတင်းထားမယ်โอเคအဆင်ပြေသွားမယ်အဆင်ပြေသွားမှာပါပေါ့ပြီးလို့ရှင်အဲကျမရေလက်တူကူးဆိုင်ပါချေမအားလုံးတော့အာဒီပရက်ရှင်တွေဝင်ပြီးတော့စိတ်တက်တွေကြာပြီးတော့ဖြစ်နေတတ်ပါတယ်ဒါမဲ့ကိုတောက်တဲ့မဟုတ်ဘူးဆိုတော့စိတ်လေးထားမယ်ပြီးရင်အားလုံးကိုတောက်တဲ့မဟုတ်ဘူးမင်းတောက်တဲ့မဟုတ်ဘူးမင်းပြင်းနာမှာမင်းကိုချစ်တဲ့သူတွေရှိမယ်မိသားစုတွေရှိမယ်တငယ်ချင်းတွေရှိမယ်နောက်ကြည့်ပေးမယ်အချင်းချင်းကူညီပေးမယ်သူတွေများရှိပါတယ်လို့အဲကြောင့်လုံးဝအမရှော်ပါနဲ့အတ္တပါနေကောင်းတဲ့သူတွေလည်းမျက်စုံနေကောင်းပါစေလို့ကျွန်တော်ရစတောင်းပေးပါတယ်အချင်းလည်းစင်းမဆိုရကြပါစို့လေအမှန်ပြောရင်ကိုအမြင်တဲ့ချင်းနေနေပဲအမြင်တဲ့ချင်းလေးဆူလိုက်ငွေချင်းနေနဲ့တွားလိုက်လှူလိုက်တန်းလိုက်အာပွဲတွေဆူလိုက်နေဒီလိုမျိုးပဲအချင်းခုနဲ့လို့ဆိုလေချဲလို့လည်းအလိုပဲဖြစ်ပါတယ်ဒါမှလည်းစိတ်ပေါ့နော်အဓိကစိတ်ပါပဲစိတ်ကအရင်ကိုရည်ကြည်ပါတယ်စိတ်ကိုအတင်းထားပါကိုစိတ်ကိုအကောင်းဆုံးဖြစ်အောင်မွေးမြူပါစိတ်ကိုလုံးဝစိတ်တက်ကိုလုံးဝမကြသွားအောင်လို့လေအလိုဟိုကောင်းမွန်တဲ့အတွေးခေါ်လေးတွေတွေးပေးပါအဆင်ပြေသွားမှာပါငါလုံနိုင်တယ်ဒီအောင်ငါကြောဖြတ်နိုင်တယ်ဆိုရက်ဟိုစိတ်ပဲထားပါလို့ပြောချင်တယ်အလုံးကိုရင်းချစ်တယ်ချရီလည်းချရီလည်းအတင်ထားပါတယ်ပေါ့အလုံးကိုရင်းချစ်ပါတယ်ပြည့်တဲ့အောင်ကျမ်းပါပါစေ